Secara 수동밤에 미얀마를 사랑하시는 하나님, 감사합니다. 미마가 비고 치료무렵 생각해야 지어지만 바이 미얀마를 사랑하는 선교사님과 귀한 중직자들, 렘넌트들을 일으켜 주시니 감사합니다. 미마 비고 치료무렵 다나 뷰스야냐네드과 이네 어떤도 루지냐 렘nem냐고 누타스로 무대 어쩌정 지어지만 바이 미얀마에 오직 그리스도가 필요합니다. 미마 비마 크리토 딸리 루알레시네 바이 우리 전도하는 목사님들, 중직자들, 렘넌트들 일어나게 하시니 감사합니다. 이번 글리 뷰레시네도 이네 떼우스야냐 어떤도 루지냐 렘nem냐 누타အောင် ပြုပြီးတော်မူတဲ့အတွက်지어지만 바이 오늘도 성삼위 하나님과 보좌의 능력으로 우리를 충만하게 하옵소서. 디니 텔레 돈바스 피아드키 안티 블린도의 드고로 아핀 저노로 아피와서 아핀 떠나고 비로모 봐 미얀마 살릴 생명운동, 말씀운동의 문이 열리는 제자의 문이 열리는 시간이 되게 하옵소서.မြန်မာပြည်ကအသက်ရှင်စေတော်မူတော့အသက်ရဲ့လှုပ်ဆောင်မှုတပည့်တော်ရဲ့လှုပ်ဆောင်မှုလူထလာစေတော်မူပါ 예수 그리스도의 이름으로 기도하옵나이다. ယေရှုခရစ်တော်ဖျားနာမနဲ့ဆုတောင်းပါ၏ 아멘. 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 네, 오늘은 이과 예수의 이름입니다. ဒီနေ့ဆိုရင်ကတော့သင်ခန်းစာနဲ့ယေရှု၏နာမတော်ဆိုတဲ့နှုတ်ဘတ်ကောင်းစဉ်ဖြစ်ပါတယ် 우리 미얀마 렘넌트들이 한국어로 찬양하는 영상을 저도 봤는데 너무 은혜되고 또 많은 사람들이 그 영상을 보고 같이 미얀마를 위해 기도하고 있습니다. မြန်မာပြည်ထဲမှာရှိနေတဲ့ကျွန်တော်တို့ယုံကြည်သူကျွန်တော်တို့ဒီတပည့်တော်များကိုရီးယားဘာသာစကားအဖြစ်ချီးမွမ်းတဲ့အရာကိုတွေ့ပြီးမှကျွန်တော်ယုံကြည်သူများတွေလည်းအဲ့ဒီချီးမွမ်းခြင်းကိုကြည့်ပြီးမှအများကြီးမြန်မာပြည်အတွက်ဆုတောင်းပေးကြတယ် 미얀마는 지금 하나님이 주신 절대 기회의 시간이 왔습니다. မြန်မာပြည်ဆိုရင်ကတော့အခုဘုရားသခင်ကပေးတော်မူတော့ပဂတိဘုရားသခင်ရဲ့အချိန်နာရီကရောက်ရှိလာပြီဖြစ်တယ် 사실은 쿠데타가 일어나고 전쟁이 일어나기 때문에 하나님 만나야 되는 건 아닙니다. တကယ်တော့ဒီလိုမျိုးနိုင်ငံရေးကပုံကန်ခြင်းပြီးတော့နိုင်ငံရဲ့တပိတ်မောက်ခြင်းပေါ့နော်ဒီလိုမျိုးခက်ခဲမှုတွေမြောက်များစွာကြုံလာမှကြုံပြီးမှမြန်မာပြည်နူးထလာဖို့အတွက်တော့မဟုတ်ဘူး 전쟁이 없는 평화로운 나라도 하나님 만나야 돼요. ဒီလိုမျိုးခက်ခဲနေတဲ့နိုင်ငံတာတွေဘုရားသခင်ကိုတွေ့ဖို့အတွက်လိုအပ်တာမဟုတ်ပေမဲ့လည်းဒီတိုက်ပွဲမရှိတဲ့နိုင်ငံတွေလည်းဘုရားသခင်နဲ့တွေ့ဖို့အတွက်လိုအပ်တာဖြစ်တယ် 우리에게 가난이 오고 질병이 와서 하나님 만나야 되는 건 아닙니다. ကျွန်တော်တို့ဘဝအတ္တထဲမှာဆင်းရဲခြင်းအနာရောဂါကကြုံလာလို့ရောက်ရှိလာလို့ဘုရားသခင်နဲ့တွေ့ဖို့အတွက်လိုအပ်တာတော့မဟုတ်ဘူး 그러면 돈이 많은 부자와 건강한 사람은 하나님 안 만나도 됩니까? ဒါဆိုရင်ကတော့ကျွန်တော်တို့ပတ်စံများတဲ့လူတွေဒီကတော့ဘယ်တစ်ထဲတွေကဘုရားသခင်နဲ့တွေ့ဖို့မလိုဘူးလား 우리가 문제가 터지고 위기가 왔기 때문에 하나님 만나야 되는 건 아니에요. ကျွန်တော်တို့ကပြဿနာကရောက်လာပြီးမှဘေးဒဏ်ဒီကျွန်တော်တို့စီမှာရောက်ရှိလာတဲ့အတွက်ကြောင့်ဘုရားသခင်ကိုတွေ့ဖို့အတွက်လိုအပ်နေတာတော့မဟုတ်ဘူး 문제 없고 사건이 없는 사람도 반드시 하나님을 만나야 됩니다. ပြဿနာမရှိတဲ့လူတွေဘုရားသခင်နဲ့တွေ့ဖို့အတွက်လိုအပ်ပါတယ် 왜냐하면 원래 인간을 하나님이 하나님의 형상대로 창조하셨기 때문에 그렇습니다. မူလလူသားကိုဘုရားသခင်ကသူ့ရဲ့တဏ္ဍာတော်နဲ့အညီဖန်ဆင်းထားတဲ့အတွက်ကြောင့်ဖြစ်ပါတယ် 그래서 인간은 반드시 하나님을 만나고 하나님과 함께 살아야 행복해요. ဒါကြောင့်လူတွေစင်ကတော့ဘုရားသခင်နဲ့အမှန်တကယ်တွေ့ရမှာဖြစ်ပြီးမှဘုရားသခင်နဲ့အတူတူအသက်ရှင်မှသာလေပျော်ရွှင်မှုရရှိနိုင်တာဖြစ်တယ် 그래서 뭐 가난하고 부자고 상관없이 모든 사람은 하나님을 만나야 됩니다. ဒါကြောင့်ဆင်းရဲတာဖြစ်ဖြစ်ပြောမစင်ချမ်းသာတာဖြစ်ဘယ်သူမဆိုလူတိုင်းကဘုရားသခင်နဲ့တွေ့ဖို့အတွက်လိုပါတယ် 병원에 누워 있는 환자나 그 환자를 수술하는 의사나 모든 사람은 복음을 듣고 하나님을 만나야 돼요. ဆေးရုံထဲမှာစိတ်ကူးတချင်းခံနေရတဲ့ဒီလူနာတွေဘယ်မဟုတ်ဘဲနဲ့အဲ့ဒီလူနာတွေကိုကုသပေးလို့ရှိနေတဲ့ဆရာဝန်ဒေါက်တာတွေလည်းဘုရားသခင်နဲ့တွေ့ဖို့အတွက်လိုအပ်တာဖြစ်တယ် 그런데 문제가 오고 사건이 터졌다는 것은 그것 때문에 하나님 만나야 되는 건 아니지만 하나님을 만날 수 있는 기회가 되는 겁니다.
ဒါပေမဲ့လည်းဒီလိုမျိုးပြဿနာရောက်ရှိလာတယ်ပြီးတော့ဆင်းရဲဒုက္ခတွေရောက်ရှိလာရခြင်းဒီအရာတွေစင်ကတော့ဘုရားသခင်နဲ့အဲ့ဒီလိုမျိုးဖြစ်မှဘုရားသခင်နဲ့တွေ့ဖို့အတွက်မဟုတ်တော့ညာလေအဲ့ဒီလိုမျိုးဆင်းရဲဒုက္ခကြုံခြင်းအပြင်ဘုရားသခင်နဲ့တွေ့ဆုံခြင်းရဲ့အခွင့်အလမ်းကဖြစ်လာစေတယ် 한때 전 세계에서 가장 행복하다고 느끼는 국민이 많은 나라가 1위가 미얀마였었죠. အလွန်ခဲ့တဲ့နှစ်မှာစင်ကတော့တကယ်အရန်ကိုငင်းချမ်းခဲ့တာပေါ့နော်အရန်ကိုတက်တောင့်တက်တာဖြစ်ခဲ့တယ်လူတွေများခဲ့တယ်လို့ထင်ရခဲ့တဲ့နိုင်ငံကလည်းဒီနာမည်ကြီးခဲ့တဲ့နိုင်ငံကလည်းမြန်မာနိုင်ငံလည်းပါတယ် 지금은 미얀마 안에 많은 범죄와 문제와 사건들이 일어나고 있습니다. ဒါမဲ့လည်းအခုစင်ကတော့မြန်မာပြည်ထဲမှာမြောက်များစွာတော့ဒီပြိပခါတွေမြောက်များစွာတော့ပြဿနာတွေဒုစရိုက်တွေနဲ့ပြည့်နေလက်ရှိနေတယ် 그게 참 행복이 아닌 겁니다. ဒီအရာတွေစင်ကတော့စစ်မှန်သောညီတက်ခြင်းမဟုတ်ဘူး 인간은 하나님의 형상대로 창조되었기 때문에 반드시 하나님과 함께 살아야 행복하도록 창조되었어요. ဒါကြောင့်လူတွေစင်ကတော့ဖခင်သခင်နဲ့အတူတူနေဖို့အတွက်ဖန်ဆင်းထားတာဖြစ်တဲ့အတွက်ကြောင့်ဖခင်သခင်နဲ့အတူတူရှိမှကြလေစစ်မှန်သောညီတက်ခြင်းကိုရရှိနိုင်တယ် 그래서 죄라는 단어가 히브리어로 보면 하말티아라고 하는 단어입니다. ဒီအပြစ်ဆိုတဲ့စကားလုံးကိုဟေဘေးဘာသာစကားအဖြစ်ကြည့်တဲ့အခါမှာဆိုဟာမာတီယာဆိုတဲ့စကားလုံးဖြစ်ပါတယ် 화살이 그 관역에 딱 꽂혀야 되는데 꽂히지 못하고 벗어난 거를 뜻하는 단어가 하말티아입니다. ဒီအရာစင်ကတော့ဒီအရာတစ်ခုပေါ့နော်ဒီကွက်တိဖြစ်ရမယ့်အရာကိုကွက်တိမဖြစ်ဘဲနဲ့လွဲနေတဲ့အရာပေါ့နော်ပြုတ်ပြရမယ့်ဒီအရာကိုဟာမာတီယာဆိုမှပြောတယ် 우리 인간은 하나님의 형상대로 창조됐기 때문에 우리의 마음이 하나님께 꽂혀야 돼요. ကျွန်တော်တို့လူသားတွေဆိုတော့ဘုရားသခင်တရံတော်နဲ့ညီဖန်ဆင်းရှင်ခံရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့စိတ်နှလုံးသားဟာဘုရားသခင်နဲ့အတူတူကအမြဲတမ်းတွေ့ကပ်နေဖို့အတွက်တော့တယ် 어떤 사람은 이제 나, 돈, 성공 이런 데만 꽂혀가지고 살잖아요. တချို့လူတွေဆိုရင်ကတော့ငါအောင်မြင်ခြင်းဆိုတဲ့နေရာအထက်မှာမိတွေ့ပြီးမှသူတို့တွေဟာအသက်ရှင်နေတယ် 그게 창세기 3장, 6장, 11장이잖아요. အဲ့ဒီအကြောင်းအရာကိုဆိုရင်ကတော့ဓမ္မစံစာထဲမှာကပ္ပဦးကျမ်းခန်းကျ3 6 7ဆိုမှကျွန်တော်ပြောပါတယ် 그래서 하나님을 벗어난 마음이 죄입니다. ဒါကြောင့်ဘုရားသခင်နဲ့ဝေးကွာသွားတဲ့ဂိမ်းကွာသွားတဲ့စိတ်နှလုံးသားကိုယ်တိုင်ကအပြစ်ဖြစ်ပါတယ် 하나님을 벗어난 생각, 하나님을 벗어난 삶 자체가 죄예요. ဘုရားသခင်နဲ့ဂိမ်းကွာသွားတဲ့စဉ်းစားခြင်းဘုရားသခင်နဲ့ဂိမ်းကွာသွားတဲ့ဘဝအတ္တကိုယ်တိုင်ကအပြစ်ဖြစ်တယ် 하나님을 사랑하고 하나님의 은혜와 사랑을 받으면서 살아야 인간은 행복하게 되어 있습니다. ဘုရားသခင်ကိုချစ်ပြီးမှဘုရားသခင်ဆီကနေရယူတဲ့ကောင်းချီးမင်္ဂလာတွေကိုကျေးဇူးတော်ကိုခံပြီးမှအသက်ရှင်မှတာလည်းပျော်ရွှင်နိုင်တဲ့လူဟာကျွန်တော်လူသားတွေဖြစ်ပါတယ် 그런데 아담과 하와의 마음이 하나님에게서 벗어나서 내가 하나님처럼 될 수 있다는 마음을 가지게 된 거예요. ဒါမဲ့လည်းအာဒံနဲ့အေဝအစဉ်ကတော့ဘုရားသခင်နဲ့ဂိမ်းကွာပြီးမှငါဟာဘုရားသခင်ကဲ့သို့ဖြစ်ရမယ်ဆိုတဲ့စိတ်နှလုံးသားအပြင်ဘုရားနဲ့ဝေးကွာခဲ့ရတာဖြစ်တယ် 하나님을 벗어난 나 중심의 마음. ဘုရားသခင်နဲ့ဂိမ်းကွာသွားတဲ့ငါဘုပြုပြီးမှအသက်ရှင်တော့စိတ်နှလုံးသား 아닙니다. 인간은 하나님 형상대로 창조됐기 때문에 반드시 하나님이 필요하고 하나님과 함께 살아야 돼요. မိမိကိုယ်ကိုဘုပြီးမှအသက်ရှင်ဖို့အတွက်မဟုတ်ဘူးဘုရားလူစင်ကတော့ဘုရားရဲ့တရံတော်နဲ့အညီဖန်ဆင်းရှင်ခံရတာဖြစ်တဲ့အတွက်ကြောင့်ဘုရားသခင်နဲ့တွေ့ဖို့အတွက်လိုအပ်တယ်ဒါမှသာလျှင်ပျော်ရွှင်မယ် 내가 주인 되어서 내 생각대로 내 뜻대로 살아가는 그 상태가 죄입니다. ပြီးတော့ငါကမိမိရဲ့ဘဝအတ္တရဲ့သခင်ဖြစ်ပြီးမှမိမိရဲ့စဉ်းစားခြင်းအတ္တမိမိရဲ့အလိုတော်အသက်ရှင်တဲ့အဲ့ဒီအရာကိုယ်တိုင်ကအပြစ်ဖြစ်တယ် 그러니까 하나님도 모르고 영적인 것도 모르고 육신적인 것만을 위해서 살아가는 거예요. ဒါကြောင့်ဘုရားသခင်ကိုလည်းမသိဘူးပြီးတော့ဝိညာဉ်ပိုင်းဆိုင်လည်းမသိဘူးပြီးတော့ကိုယ်ကာယပိုင်းဆိုင်ရာကိုတားလင်လိုက်ပြီးမှအသက်ရှင်သွားတယ် 맛있는 거 잘 먹고 좋은 집에서 잘 자고 그게 최고가 되는 짐승 같은 인간이 된 겁니다. ပြီးတော့စားကောင်းတောက်ကောင်းတွေစားတုံးပြီးမှအသက်ရှင်တယ်ဒီလိုမျိုးအပြင်တရိစ္ဆာန်ကဲ့သို့အသက်ရှင်သွားခဲ့တယ် 나를 위해 돈을 위해 쾌락을 위해 막 살아가게 된 거예요. ပြီးတော့ငါအတွက်ပြီးတော့ပတ်စံအတွက်ပြီးတော့ကိုယ်ကာယရဲ့တတ်မဲ့ချက်အတွက်
아야고 달린 보호표 라이비마 아테신 좋아래. 그 사람들은 자기가 행복하다고 말합니다. 디르묘 라이비마 아테신의 루리가 미미고고 미미 뼈신에서마 또르리 뼈자래. 그게 육신적인 행복이고 쾌락적인 행복이지 참 행복이 아니라 겁니다. 에디 이야스인가로 카나반사야 구가야의 고가야 반사야 카나반사야 뼈신신 달린 피바래. 스만도 뼈신 품호고. 그 내가 주인 되어서 육신적인 것만을 위해서 사니까 사단이 제일 좋아해요. 미미가 미미가 미미 보고 아테다야 드킨 피비마 구가야 아테달린 lau 고가야 나고 라이 비마 달린 아테신의 아테ကြောင့် 에디 사랑가 에디 루묘 아테신의 아야고 보자래. 그 창세기 6장에 보면 육신에 빠져가지고 네피림에게 사로잡히잖아요. 바우자အခန်းကျ 6ကိုကြည့်တဲ့အခါမှာဆိုရင်ကတော့ကိုကာယရဲ့နောက်ကိုလိုက်ပြီးမှပါတယ်ကိုကာယကြီးမားခြင်းဆိုတဲ့အရာအပြင်ဖန်ဆွဲခြင်းခံရတယ် 하나님 떠나서 나 중심으로 살아가는 사람은 육신적인 것만을 위해서 살다가 결국 사단에게 사로잡힙니다. ဘုရားသခင်နဲ့ဝေးကွာသွားပြီးမှငါဘုပြီးမှအသက်ရှင်တဲ့လူတွေဆိုရင်ကတော့ကိုကာယအတွက်တာလင်စဉ်းစားပြီးမှအသက်ရှင်ပြီးမှနောက်ဆုံးမှဆိုရင်ကတော့စာရန်ရဲ့ဖမ်းမိခြင်းကိုခံရတာဖြစ်တယ် 왜 뭐 정신 문제가 해결이 안 되고 영적 문제가 찾아오니까 해결할 수가 없죠. ပြီးတော့စိတ်ပန်းဆိုင်ရာဝိညာဉ်ပန်းဆိုင်ရာပြဿနာကရောက်ရှိလာတဲ့အတွက်ကြောင့်ကိုကမဖြေရှင်းနိုင်ဘူး 그러니까 사람들이 그때부터 종교를 만들어서 막 기도하고 섬기는 겁니다. ဒါကြောင့်လူတွေဆိုရင်ကတော့အဲ့ဒီအချိန်ကစပြီးမှဘာသာတရားကိုရှာဖွေတယ်ကိုးကွယ်ကြတာဖြစ်တယ် 하늘 보고 기도하고 바다 보고 기도하고 나무 보고 기도하고 인간이 그렇게 돼버린 겁니다. ကောင်းကင်ကိုမျိုးကြည့်ပြီးမှဆွတ်တောင်းတယ်ပြီးတော့ပင်တွေကိုကြည့်ပြီးမှဆွတ်တောင်းတယ်တောင်တွေကိုတစ်ပင်တွေကိုကြည့်ပြီးမှဆွတ်တောင်းတယ်လူတွေကဒီလိုမျိုးဖြစ်သွားခဲ့ရတယ် 돌 쌓아놓고 기도하고 돌 가지고 신기한 모양 만들어 놓고 기도하고 ပြီးတော့ကြောက်တုံးကိုထပ်ပြီးမှကိုးကွယ်တယ်ဆွတ်တောင်းတယ်ပြီးတော့ကြောက်အားဖြင့်ယူပြီးမှပုံစံတစ်ခုခုကိုထုတ်လုပ်ပြီးမှသူတို့တွေဟာကိုးကွယ်ကြတယ် 미얀마에 많잖아요. 큰 우상 신전을 만들어 놓고 기도하고 ဒီလိုမျိုးအရာတွေမြန်မာပြည်ထဲမှာအများကြီးရှိတယ်မဟုတ်ဘူးလားဒီလိုမျိုးရုပ်ထုတွေကြီးကြီးမားမားလှုပ်ထားပြီးမှကိုးကွယ်ကြတယ် 이 하나님을 바라보고 하나님께 꽂혀야 될 사람이 우상 숭배하고 종교 생활에 빠지게 된 겁니다. ဘုရားသခင်ကိုမျက်မှောက်ပြုပြီးမှဘုရားသခင်ကိုကိုးကွယ်ပြီးမှဘုရားသခင်ကိုမြည်တွေ့ရမယ့်လူကရုပ်ထုစင်ထုကိုထုတ်လုပ်ထားပြီးမှရုပ်ထုကိုကိုးကွယ်ကြတာဖြစ်တယ် 왜 사람들이 그걸 계속 할까요? 응답이 오니까. ဘာကြောင့်လူတွေကဒီလိုမျိုးရုပ်ထုတွေကိုအစမပြတ်သူတို့တွေကိုးကွယ်လက်ရှိနေတယ်လဲအဲ့ဒီရုပ်ထုတွေကိုကိုးကွယ်ပြီးမှဆွတ်တောင်းတဲ့အခါမှာအဖြေရနေတဲ့အတွက်ကြောင့်ဖြစ်တယ် 그 우상 숭배하는 사람들 막 기적도 체험하고 굉장한 육신적인 축복을 체험합니다. အဲ့ဒီရုပ်ထုကိုးကွယ်တဲ့လူတွေစင်ကတော့နိမိတ်လက္ခဏာတွေကိုလည်းလက်တွေ့တွေ့ကြုံခံစားရတယ်ပြီးတော့တကယ်ကိုအောင်မြင်ခြင်းတွေလည်းရရှိကြတယ် 우상에게 기도했는데 병원에서 못 고치는 병이 낫는 거요. ပြီးတော့ရုပ်ထုစီမှာရုပ်ထုရှေ့မှာဆွတ်တောင်းတယ်ဆေးရုံထဲမှာကုသလို့မရတဲ့ယောဂါတွေကိုသွားနိုင်ခဲ့တယ် 우상에게 기도했는데 아기를 임신하지 못하는 사람이 임신이 된 거요. ဒီလိုမျိုးရုပ်ထုရှေ့မှာပဲသူတို့ဒီဟာဆွတ်တောင်းကြတယ်တကယ်ကိုကိုဝင်မဆောင်နိုင်တဲ့လူကကိုဝင်ဆောင်သွားခဲ့တယ် 우상에게 기도했더니 좋은 대학에 합격하고 좋은 직장에 합격하는 거야. ရုပ်ထုရှေ့မှာသူတို့ဒီဆွတ်တောင်းကြတယ်ကောင်းတဲ့တက္ကသိုလ်ထဲမှာသူတို့ဒီဘွဲ့ရသွားကြတယ်ကောင်းတဲ့လုပ်ငန်းတွေသူတို့ပိုင်ဆိုင်ကြတယ် 그게 얼마나 위험한 응답인지 모릅니다. အဲ့ဒီလိုမျိုးရုပ်ထုရှေ့မှာဆွတ်တောင်းပြီးမှရတဲ့အဖြစ်ဟာဘလောက်တော့မှအန်ဒီများတယ်ဆိုတဲ့အရာတို့မသိဘူး 미얀마에서는 이렇게 큰 짐승을 먹기 위해서 잡을 때 어떻게 잡는지 모르겠어요. မြန်မာပြည်ထဲမှာစင်ကတော့တကယ်တရိษံကြီးကြီးမားမားတွေကိုစားဖို့အတွက်ဖမ်းတဲ့အခါမှာဘယ်လိုမျိုးလုပ်တာတော့မသိဘူး 옛날에 한국에는 집에서 이렇게 돼지를 많이 키워가지고 이렇게 잡아서 음식으로 먹고 그랬거든요. ကျွန်တော်ကိုရီးယားနိုင်ငံမှာစင်ကတော့အရင်တော့စင်ကတော့အိမ်ထဲမှာဝက်တွေကိုအများကြီးမွေးထားပြီးမှသူတို့တွေဟာစားဖို့အတွက်တတ်စားတယ် 근데 이 돼지를 그 돼지 잡는 도살장으로 끌고 가야 되는데, 이 돼지가 눈치를 채고 막 안 가려고 버티는 거예요. အဲ့ဒီတော့သူတို့ကအဲ့ဒီ
ဒါမဲ့လည်းအဲ့ဒီမွေးထားတဲ့ဝက်ကတော့တတ်စားဖို့အတွက်ခေါ်ရတဲ့အခါမှာစင်ကတော့ဒူဟာလူတွေကိုဒီလိုမျိုးကြည့်ပြီးမှသူကမသွားဖို့အတွက်လုပ်တယ် 저기 들어가면 나는 죽는다 하니까 막 돼지가 안 가려고 막 버텨요. ဒီလိုမျိုးသူ့ကိုတတ်မဲ့နေရာကိုခေါ်ရတဲ့အခါမှာဆိုတော့အဲ့ဒီနေရာကိုအသားတယုံကိုဝင်တဲ့အခါမှာဆိုတော့သူကတေးမှာဖြစ်တဲ့အရာကိုတည်တဲ့အတွက်ကြောင့်သူမသွားဖို့အတွက်ယုံတယ် 아무리 힘껏 당겨도 이게 버티니까 큰 돼지는 이게 힘든 거예요. ဘယ်တော့ပဲယုံကန်တော်ညာလဲပြောမစင်အားလုံးကသူ့ကိုဒီကြက်ပြစ်အောင်လှုပ်ထားတာဖြစ်တယ်တင်းတင်းကြပ်လှုပ်ထားတာဖြစ်တဲ့အတွက်ကြောင့်ဝက်ချစ်ချင်းမတွေစင်ကတော့ခက်ခဲတယ် 근데 간단한 방법이 있습니다. ယူရှင်တဲ့နည်းလမ်းရှိပါတယ် 돼지는 먹는 게 최고거든. ဒီဝက်တာစင်ကတော့ကောင်းစားတဲ့အထက်မှာစင်ကတော့အကောင်းဆုံးအရသာရှိတဲ့အသားဖြစ်တယ် 그 생선 말린 거 이렇게 쥐포 같은 거를 이렇게 조금 던져주면 그막 하면서 그거 주워 먹어요. ပြီးတော့ west စင်ကတော့ဒီငါ6ကိုလမ်းထားတဲ့ငါကိုဒီလိုမျိုးသူနည်းနည်းပေးလိုက်ပြီစင်ကတော့သူကအရန်ကိုအားရပါရစားတယ် 조금 앞에다가 던져주면 또 그거 눈앞에 보이는 쥐포만 먹으면서 또 조금 움직인다니까요. သူရဲ့ရှေ့မှာနည်းနည်းတာတဲ့အဲ့ဒီအစာကိုချကျွေးတယ်ဆိုရင်တော့သူကအဲ့ဒီအစာကိုလိုက်ပြီးမှသူဟာအစာနောက်ကိုလိုက်လာတယ် 계속 눈앞에 보이는 쥐포만 먹다가 어느 날 도살장 한복판에 딱 와 있는 거예요. အဲ့ဒီလိုမျိုးနည်းနည်းပဲစားတယ်နောက်ဆိုရင်တော့လိုက်ရင်နဲ့တကယ်ထောင်ချောက်ထဲကိုရောက်တာပေါ့နော် 이제 그 망치로 돼지의 막 급소를 때려가지고 기절시켜가지고 이제 잡아먹는 거예요. နောက်မှဆိုရင်ကတော့ဒီပစင်အပြင်ဝဲရဲ့ခေါင်းကိုထုတယ်ပြီးတော့သူတပ်ပြီးမှဝက်ကိုဒီလိုမျိုးတတ်စားတာဖြစ်တယ် 그 종교 생활하면서 받는 응답, 우상 숭배하면서 받는 응답이 전부 사단이 주는 응답이라. ဒါကြောင့်ဘာသာတရားဘာသာရေးကိုကိုယ်ချင်းအဖြစ်ရတဲ့အဖြစ်ပြီးတော့ YouTube ရှေ့မှာကိုကိုယ်ပြီးမှဆွတောင်းပြီးမှရတဲ့အဖြစ်ဒီအားလုံးဆိုရင်ကတော့စာတန်ကပေးတဲ့အဖြစ်တာဖြစ်ပါတယ် 그래서 막 돈이 생기고 병이 났고 이거 좋아하다가 어느 날 사단의 본부 한복판에 들어간다니까요. ပတ်စံကိုရတယ်ပြီးတော့ပတ်စံတွေရတယ်အောင်မြင်ခြင်းကိုရတယ်ဒီလိုမျိုးအဖြစ်နောက်မှဆိုရင်ကတော့စာတန်ရဲ့ထောင်ချောက်ကြီးမမကိုချဆင်သွားစေတာဖြစ်တယ် 우리는 하나님을 만나는 게 최고의 응답입니다. ကျွန်တော်တို့ကဖရာသခင်နဲ့တွေ့ဆုံခြင်းအရာကကြီးမားဆုံးအဖြစ်ဖြစ်ပါတယ် 그리스도를 만나 영원한 생명을 얻는 것이 최고의 응답입니다. ခရစ်တော်နဲ့တွေ့ဆုံပြီးမှထာဝရအသက်ရတဲ့အရာကိုကိုယ်တိုင်ကကျွန်တော်တို့အတွက်အကြီးမားဆုံးသောအဖြစ်ဖြစ်ပါတယ် 하나님의 자녀가 되고 하나님과 함께하는 축복을 누리는 것이 최고의 응답이잖아요. ဖရာသခင်ရဲ့တာသမီဖြစ်မှဖရာသခင်ရဲ့တာသမီဖြစ်ခြင်းကောင်းခြင်းမင်္ဂလာရရှိပိုင်ဆိုင်တဲ့အရာကိုကိုယ်တိုင်ကအကြီးမားဆုံးသောကောင်းခြင်းမင်္ဂလာအဖြစ်ဖြစ်ပါတယ် 그런데 사람들은 오늘 제목 예수의 이름 그리스도의 정확한 복음을 듣지 못하기 때문에 멸망을 향해 달려가는 거예요. ဒါမဲ့လည်းဒီနေ့ရဲ့နှုတ်ကပတ်တော်ကောင်းစဉ်အတိုင်းယေရှုရဲ့နာမတော်ကိုကောင်းကောင်းမွန်မသိဘူးနားမထောင်နိုင်ခဲ့မကြားနိုင်တဲ့အတွက်ကြောင့်လူတွေစင်ကတော့ကြဆုံခြင်းကိုရောက်ရှိနေတယ် 창세기 3장 나 중심에 꽂혀가지고 살아가는 겁니다. ကဘာဝကျအခန်းကြီး3ငါဘခုပြုတ်ပြီးမှအသက်ရှင်နေကြတယ် 창세기 6장 육신적인 것에 꽂혀서 살아가다가 사단에게 사로잡히는 거예요. ကဘာဝကျအခန်းကြီး6ကိုကာယတက်မချင်းနောက်ကိုလိုက်ပြီးမှအသက်ရှင်တာကစာရန်ရဲ့ဖမ်းမြစ်ခြင်းကိုခံရရတယ် 이제 창세기 11장 조금 머리가 좋고 능력 있는 사람은 성공을 향해 막 도전하는 겁니다. ဒါနည်းနည်းအုံနောက်ကောင်းတဲ့လူတွေချက်မြတ်တဲ့လူတွေစင်ကတော့အောင်မြင်ခြင်းရဖို့အတွက်ဆိုမှလိုက်ပြေးပြီးမှသူတို့တွေဟာအောင်မြင်ခြင်းရဖို့အတွက်ကြိုးစားအားထုတ်ကြတယ် 막 정치인이 되고 대통령이 되고 막 장관이 되고 이런 거에 꽂혀서 살아가는 거예요. နိုင်ငံရဲ့တမန်ဖြစ်ဖို့အတွက်ပြီးတော့တမန်တော်ဖြစ်ဖို့အတွက်တကယ်ကိုစစ်သူကြီးစစ်အုပ်ချုပ်ကြီးဖြစ်အောင်သူတို့တွေဟာဒီအရာကိုပဲအောင်မြင်ခြင်းပန်းတိုင်ထားပြီးမှကြိုးစားရုန်းကန်နေတယ် 나를 위해 성공을 위해 막 쿠데타도 일으키고 전쟁도 일으키고 ငါအတွက်ပြီးတော့အောင်မြင်ခြင်းရဖို့အတွက်တကယ်နိုင်ငံရဲ့ပြိပခါတွေဖြစ်အောင်လုပ်တယ်ပြီးတော့ဒီလိုမျိုးအသက်ရှင်စေတယ် 자신의 성공을 이루기 위해서는 거짓말도 하고 사람도 죽이고 မိမိရဲ့ဘဝအတ္တအောင်မြင်ခြင်းရဖို့အတွက်မုဒ္ဒါစကားလည်းတုံးတယ်ပြီးတော့လူတွေကိုလည်းတတ်ရတယ်တတ်စေတယ် 미얀마에는 어떻습니까? မြန်မာပြည်မှာဘယ်လိုမျိုးထင်ပါတယ်လဲ
창세기 3장, 6장, 11장에 사로잡혀 사람들이 살아가고 있습니다. ကဘာဦးကျမ်းအခန်းကြီး3 6 7ရဲ့ပြဿနာအထက်မှာဖမ်းမိတဲ့လူတွေအသက်ရှင်နေတယ် 창세기 3장, 6장, 11장에 사로잡힌 사람들이 쿠데타도 일으키고 전쟁도 일으키는 겁니다. ကဘာဦးကျမ်းအခန်းကြီး3 6 7ရဲ့ဖမ်းဆွဲခြင်းခံရတဲ့လူတွေကဒီနေ့နိုင်ငံရေးပြိပခါကိုလည်းလုပ်ပြီးမှနိုင်ငံအထက်မှာတိုက်ပွဲတွေလည်းသူတို့တွေဟာလှုပ်ဆောင်နေကြတာဖြစ်တယ် 그러나 쿠데타를 당하고 전쟁을 당하는 사람도 조금 착한 거지. 영적으로는 다 똑같아요. ဒီလိုမျိုးနိုင်ငံရေးအာဏာလုချင်းခံရတဲ့လူတွေအောက်ထဲမှာခံရတဲ့လူတွေအားလုံးကလည်းပြောမစင်ကဝိညာဉ်ပန်းဆိုင်ရာကြည့်တဲ့အခါမှာဆိုတော့အားလုံးအတူတူပဲ 그래서 미얀마에는 종교가 필요한 게 아니고 우상이 필요한 게 아닙니다. ဒါကြောင့်မြန်မာပြည်ထဲမှာဆိုရင်တော့ဘာသာရေးကလိုအပ်တာမဟုတ်ဘူး YouTube စင်ထုကလိုအပ်နေတာမဟုတ်ဘူး 세상을 창조하시고 우리의 영혼을 지으신 하나님께로 돌아가는 복음이 필요합니다. ကဘာကိုဖန်ဆင်းတော်မူပြီးကျွန်တော်တို့ကိုဖန်ဆင်းတော်မူတော့ထိုဘုရားသခင်ထံသို့လေ့လာတဲ့အရာကိုလိုအပ်လက်ရှိနေတယ် 모든 죄와 저주, 재앙에서 해방받을 수 있는 복음이 필요합니다. အပြစ်ကျင့်ခြင်းကနေလွတ်မြောက်လာနိုင်တဲ့ဧဝံဂေလိတရားကလိုအပ်လက်ရှိနေတယ် 모든 종교와 우상을 버리고 사단의 권세에서 빠져나올 수 있는 복음이 필요해요. ပြီးတော့ YouTube စင်ထုတွေအားလုံးကိုစွန့်ပစ်ပြီးမှစာရန်ရဲ့တကူအောက်ထဲမှာလိုက်ထက်လာဖို့အတွက်လိုအပ်တယ် 영적 문제, 정신 문제, 육신 문제, 모든 문제 해결하신 그리스도의 복음이 필요합니다. ဝိညာဉ်ပိုင်းခန္ဓာပိုင်းစိတ်ပိုင်းပြဿနာတွေကိုဖြေရှင်းပေးတော်မူတော့ခရစ်တော်ရဲ့ဧဝံဂေလိတရားကသူတို့အတွက်လိုအပ်လက်ရှိနေတယ် 죽음의 권세, 지옥의 권세를 이기시고 부활하신 예수 그리스도. တေချင်းရဲ့တကူအဲ့ဒီတေချင်းရဲ့တကူကိုအောင်မြင်တော်မူတော့ယေရှုခရစ်တော်အရှင်ပြန်ထမြောက်လာတော်မူတော့ယေရှုခရစ်တော် 부활하셔서 영원한 생명이 되신 예수 그리스도. ရှင်ပြန်ထမြောက်ပြီးထာဝရအသက်ဖြစ်တော်မူတော့ထိုယေရှုခရစ်တော် 저와 여러분이 이 그리스도를 만났다라고 하는 것은 진짜 기적 중의 기적입니다. ဒီနေ့ကျွန်တော်တို့ကဒီလိုမျိုးဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့တွေ့ဆုံတဲ့အရာကိုယ်တိုင်ကနမိတ်လက္ခဏာထဲကနေကြီးမားဆုံးတော့နမိတ်လက္ခဏာဖြစ်တယ် 저와 여러분이 그리스도를 만난 것보다 더 중요하고 축복된 사건이 어디 있겠습니까? ဒီနေ့ကျွန်တော်တို့ရဲ့ဘဝတစ်တာထဲမှာခရစ်တော်နဲ့တွေ့ကြုံတဲ့အရာထက်ပူ၍ကြီးမားတဲ့အဖြစ်အပျက်ကြီးမားတဲ့ကောင်းကြီးကဘယ်မှာရှိပါမလဲ 이제 그리스도와 동행하며 성삼위 하나님과 동행하는 것이 최고로 축복된 삶입니다. အခုချိန်ကဆိုင်မှာခရစ်တော်နဲ့အတူတူကသွားလာပြီးမှခရစ်တော်နဲ့အတူတူရှိရှင်းအရာကအကောင်းဆုံးသောကောင်းခြင်းမင်္ဂလာဖြစ်တယ် 이제 우리는 성삼위 하나님과 보좌의 능력의 힘을 가지고 세상을 살리는 증인의 축복을 받았습니다. ကျွန်တော်တို့စင်ကတော့အဲ့ဒီယုံကြည်ဝန်ခံပြီးတဲ့နောက်ကဆိုင်မှာတကယ်ကောင်းခြင်းမင်္ဂလာကိုပလင်တော်ရဲ့ကောင်းခြင်းမင်္ဂလာကိုရရှိထားတဲ့လူတွေဖြစ်တယ် 그리스도의 증인으로 제자로 전도자로 부름을 받았습니다. ခရစ်တော်ရဲ့တသက်အနေဖြင့်ပြီးတော့တပည့်တော်အနေဖြင့်ဧဝံဂေလိပြုဆရာအနေဖြင့်ကျွန်တော်တို့ကိုခေါ်တော်မူခြင်းခံရပြီ 이제 저와 여러분이 동기만 잘 버리면 됩니다. ထို့အခုချိန်ကဆိုင်မှာတင်တို့စင်ကတော့မိမိရဲ့လုံဆောင်မှုကိုတားလင်စွန့်ပစ်ရပြီ 절대 나를 드러내거나 내가 무슨 목적을 이루려고 하지 말고 ပြီးတော့မိမိကိုမိမိထင်ပေါ်အောင်ပြီးတော့မိမိရဲ့ပန်းတိုင်ကိုထိုင်မှအဲ့ဒီပန်းတိုင်ရောက်အောင်ဆိုတဲ့အရာကိုလုံးဝမလုပ်ဘဲနဲ့ 나를 구원하신 그리스도, 나와 함께 하시는 그리스도. ငါကိုကယ်တင်တော်မူသောခရစ်တော်ငါနဲ့အတူတူရှိတော်မူသောထိုခရစ်တော် 이 그리스도만 말하고 그리스도만 증거하다가 하나님 앞에 가기로 결단하시기 바랍니다. ဒီခရစ်တော်ကိုအတူတူကသွားပြီးမှဒီခရစ်တော်ကိုတားလင်ဝင်ငါဖို့အတွက်ဖခင်သခင်ရဲ့ကောင်းကင်နိုင်ငံကိုတွားချဖို့အတွက်ရည်ရွယ်ပါ 미얀마에는 그리스도가 필요합니다. မြန်မာပြည်ထဲမှာစင်ကခရစ်တော်ကလိုအပ်လက်ရှိနေတယ် 미얀마 모든 사람에게 모든 가정에 그리스도가 필요합니다. မြန်မာပြည်မိသားစုတိုင်းလူတိုင်းမှာခရစ်တော်ကလိုအပ်လက်ရှိနေတယ် 나를 통해 그리스도가 증거될 수 있다면 이거보다 더 큰 축복이 어디 있겠습니까?
나의 보아 아트타 앞인 크리스토고 웨가 뜻대 칸나이 비수인가로 디 이야테 보이 지마레 검지민글라베 마시멜레 모든 미얀마 사람들이 이 그리스도를 들을 수 있도록 저와 여러분이 결단하고 언약 잡고 기도하시기 바랍니다. 미마 비테마 시레 루다이하 크리스토 예 아चाओ 야고 나타오 나이 아오 자나 나이 아오 디누디하 버디니고 캔세피마 웨 어송피체 찾아봐 미얀마의 이 복음 막는 모든 어두움과 흑암 세력이 예수 이름으로 무너지도록 기도하시기 바랍니다. 미마 비테마 이 에반겔리 디아고 다시레 시네도 멍마야 고리 아론고 예수 그리스도의 나마도 앞인 페샤바 네, 하나님 문 열어주시면 미얀마 전역에 생명운동 일으키기를 바랍니다. 비로 페야드킨가 다가 푸인 베데스인가라 미마비 드비네로 아테야 로소모고 로소고 로소 잡아 진짜 복음을 생명으로 받은 사람은 말씀을 계속 듣고 싶어 합니다. 되게 에반겔리디아고 아때 피데 소레 아야 앞인 칸유 비레 루드스인가라 누구바도 디 아때야 누구바도고 아스메페 나다오 치마 피데 진짜 복음이 마음에 부딪힌 사람은 자기 친구, 가족, 사람들을 자꾸 데리고 옵니다. 되게 배 에반겔리디아고 꾸야 생글롱다 아체마 뚜티 칸사야 루드스인가라 뚜예 미다수 뚜예 땡에 친디고 에디 누구바도 레라데 네야 아체마 코성라마 피데 그럼 그게 이제 다락방, 말씀 운동이 되는 겁니다. 다락방. 다스인가라 에디니아 제마스인가라 아타칸 소레 누구바도레 로소모고 롱나이마 피데 예, 메시지를 1과를 하든 2과를 하든 항상 그리스도가 나가야 돼요. 아비라 누구바도고 뼈레 아카마스인가라 띵칸사니 베야베 뷰 로로 크리토과 미란 텔라포 텔라바네 항상 구원받은 자의 축복이 나의 간증과 함께 전달돼야 돼요. 아미라 게진신 카야레 루리에 가운지민글라네 두고 미미의 보와 아따따의 따뜻 칸책 고 뼈뼈포 텔라바네 메시지 할 때 항상 복음 없는 현장과 고통당하는 불신자들에 대해서 이야기해야 돼요. 비록 누구바도 웨가레 아카다이마 되게 에윙글리디아 메실레네레 따드나 꾸이 아चाओ 비록 에디 루리의 아चाओ 두리의 아체네 두고 미란 뼈 태포 텔라바네 그래서 우리를 부르셨고 하나님은 복음이 증거되기를 원하신다는 사실을 알려야 됩니다. 다자오 피아드킹가 주는고 코로무데 피아드킹가 이 에윙글리디아고 웨가포 어트레 산타시네레 수레 아야고 에디 누구바도 웨가 데니야 아테마 뼈뼈포 텔라데 그래서 미얀마 곳곳에 생명운동, 말씀운동, 제자운동이 일어나기를 바랍니다. 다자오 미마비 니야드가다의 테마 누구바도 예롱소모 비록 비도 예롱소모 누타라포 텔라바네 모든 학교 안에, 병원 안에, 사무실 안에 말씀운동이 일어나기를 바랍니다. 비록 장 아테마 세용디 아테마 비록 롱난쿠 아테마 누구바도 예롱소모 누타라포 텔라바네 모든 공단 안에, 군부대 안에, 국회 안에 곳곳에 말씀운동이 일어나기를 바랍니다. 세용디 아테마 비록 나이가예 나이가예 디 용 롱난디 아테마 보너 나이가예 디 루도디 아테마 누구바도 예롱소모 누타라포 텔라바네 그래서 미얀마 전역에 수천 군데, 수만 군데 말씀운동이 벌어지는 꿈과 환상을 보시기 바랍니다. 다자미마비 니야 안나 앞야 아테마 되게 누구바도 예롱소모 디르뮤 누타라데 아야고 디누디하 에이메 유바용디 미메짜바 미얀마 렘넌트들이 그리스도의 깃발을 들고 미얀마 전 지역으로 흩어지는 꿈을 꾸고 기도하시기 바랍니다. 미마비 테마 시네데 이네 렘넨디하 크리스도의 시로야고 라이비만 미마비 니야 안나 앞야 테마 짠난비마 크리스도의 아चाओ야고 뼈메 아야고 디누디하 에이메 디고 미메짜바 미얀마 렘넌트들이 언약을 붙잡고 정치, 경제, 문화 속으로 들어가서 빛을 비추는 꿈을 꾸시기 바랍니다. 미마비 렘넨 디가 디게고 나이가예 시와예 테마 시비마 알링고 촌린데 두냐 필라오 디도디하 에이메고 미메짜바 미얀마 135종족 안에 진짜 전도 운동하는 목회자들이 일어나고 교회가 세워지는 꿈을 꾸시기 바라고 미마비 데야 35뮤 루뮤의 테마 되게 에웅글리디아고 간세레 땡 오사리가
누차라 비마 되게 에반겔리 자시의 아텐더고 디사오네요. 딘사올라네요. 딘도데 에이메트 미메자바. 135종족 안에 전부 RUTC가 세워져 가지고 여러분 같은 렘넌트들이 일어나도록 그 꿈과 환상을 보며 기도하시기 바랍니다. 135မျိုးတော့မြန်မာလူမျိုးတွေအထက်မှာတင်တို့ကဲတော့တပည့်တော် remnant တွေနှုတ်ထလာအောင်အဲ့ဒီယူပါယံကိုမြင်မဲ့ပြီးမှတင်တို့တွေဆုတောင်းကြပါ 언젠가 시간표가 되면 135종족을 순회하는 캠프도 일어나게 되기를 주님의 이름으로 축복합니다. တရက်ကြရင်အချိန်တန်တဲ့အခါမှာဆိုရင်ကတော့မြန်မာပြည်135မျိုးလူမျိုးတို့တွေကိုအထက်ကိုလေပတ်ပြီးမှဒီလိုမျိုးအေဂုံဂလီကမ်လုပ်တဲ့အရာတွေကိုလုပ်နိုင်အောင်ဆိုပြီးမှအိမ်မက်တွေကိုမြင်မဲ့ကြပါမြင်မဲ့ပြီးမှဆုတောင်းကြပါ 자, 이 모든 것을 할 때 무엇을 말하려고 하느냐? 그게 오늘 이과 예수의 이름입니다. ဒါကြောင့်ဒီအရာတွေအားလုံးကိုဒီအရာတွေအားလုံးလှုပ်ဆောင်တဲ့အခါထဲမှာဘယ်အရာကိုပြောပြရမလဲဆိုတဲ့အရာစင်ကတော့ဒီနေ့ကကျွန်တော်တို့ဝင်ရမယ်ယေရှုခရစ်တော်ရဲ့နာမတော်ယေရှုနာမတော်ဆိုတဲ့အကြောင်းအရာဖြစ်ပါတယ် 자, 예수님은 이름이고 그리스도는 직분이죠. ယေရှုဆိုတဲ့အရာဆိုရင်ကတော့သူ့ရဲ့နာမည်ဖြစ်တယ်ခရစ်တော်ဆိုတဲ့အရာကသူကလှုပ်ဆောင်တဲ့သူ့ရဲ့လုပ်ငန်းposition ဖြစ်တယ် 그런데 그 예수라는 이름 안에도 구원자라는 축복의 뜻이 포함되어 있습니다. အဲ့ဒီယေရှုဆိုတဲ့နာမည်အထက်မှာလည်း Kedin Shin ဆိုတဲ့သူ့ရဲ့အဓိပ္ပာယ်ကပါဝင်လက်ရှိနေတယ် 모든 죄와 사단, 지옥에서 우리를 구원하시는 이름이 예수 그리스도입니다. အပြစ်ကျင့်ရှင်ငရဲနောက်ခံကနေကျွန်တော်ကိုကြွေတင်ပေးတော်မူတော့အဲ့ဒီနာမဆိုရင်ကတော့ယေရှုရဲ့နာမတော်ဖြစ်တယ် 예수님의 또 다른 이름은 임마누엘이라는 이름이 있어요. ယေရှုရဲ့နောက်ထပ်နာမည်တစ်ခုဆိုရင်ကတော့အေမာနွေလဆိုတဲ့အရာဖြစ်တယ် 이제 구원받은 하나님의 자녀가 하나님과 함께하는 축복을 누리는 길이 바로 예수 그리스도입니다. Kedin Shin ခံရတဲ့လူကဖျားသခင်နဲ့အတူတကွရှိနိုင်ခြင်းရဲ့လမ်းဆိုရင်ကတော့အဲ့ဒီအေမာနွေလဖြစ်ပါတယ် 또 요한복음 17장에 보면 예수라는 이름은 하나님이 주신 여호와의 이름이다. ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး7ထဲမှာကြည့်တဲ့အခါမှာဆိုရင်ကတော့ယေရှုရဲ့နာမည်ဆိုရင်ကတော့ယေဟောဝါထာဝရဘုရားရဲ့နာမည်ဖြစ်တယ်ဆိုမှပြောထားတယ် 예수님은 곧 하나님이요 하나님의 아들이시기 때문에 여호와의 이름을 가지고 오신 분이 예수입니다. ယေရှုဆိုရင်ကတော့ဘုရားသခင်ရဲ့သားတော်ဖြစ်တော်မူပြီးဘုရားသခင်ဖြစ်တော်မူတဲ့အတွက်ကြောင့်သူဟာယေဟောဝါရဲ့နာမည်ကိုသူဟာယူဆောင်ပြီးမှကြွဆင်လာခဲ့တယ် 성경 구절 6개를 제가 빨리 말씀드릴게요. 나중에 꼭 한번 찾아보세요. ကျမ်းချက်6ချက်ကိုကျွန်တော်ပြောပြပါမယ်အဲ့ဒီအရာကိုမှတ်ထားကြပါနည်းနည်းမှတ်ထားကြပါနောက်ကျရင်ဖတ်ကြည့်ကြပါ 성경이 말하고 있는 예수 이름 ဓမ္မကျမ်းစာထဲမှာဖော်ပြထားတဲ့ယေရှုရဲ့နာမည် 요한복음 1장 12절 하나님의 자녀가 되는 구원의 이름이 예수입니다. ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး1အပိုင်ငယ်7 요한복음 1장 12절 ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး1အပိုင်ငယ်7ဖြစ်တယ်ဗောနော်7ဖြစ်တယ် 두 번째 네, 요한복음 14장 26절 ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး14အပိုင်ငယ်26 내 이름으로 보내실 성령을 주시는 이름이 예수입니다. ငါရဲ့နာမတော်အဖြစ်ငါရဲ့ကိုယ်စားဆယ်လို့ပေးမဲ့တန်ရှင်တော်ဝိညာဉ်တော်ဆီမှာဖော်ပြထားတယ် 세 번째 요한복음 16장 24절 တတိယအချက်ဆိုရင်ယေရှုယောဟန်ခရစ်ဝင်ကျမ်းအခန်းကြီး16အပိုင်ငယ်24 내 이름으로 기도하라 그리하면 받으리니 너희 기쁨이 충만하니라 ငါရဲ့နာမတော်အဖြစ်တင်တို့တရားဆုတောင်းပါဆုတောင်းတဲ့ဆိုရင်ကတော့မင်းတို့ဆုတောင်းတဲ့အတိုင်းပြည့်စုံစေလိမ့်မယ်ဆိုရင်မှဝင်ကထားပြောထားတယ် 기도 응답을 주시는 이름도 예수 ဆုတောင်းခြင်းရဲ့အဖြစ်ကိုပေးတော်မူတဲ့နာမတော်ကလည်းယေရှုနာမတော်ဖြစ်တယ် 네 번째 사도행전 3장 6절 တတိယနံပါတ်4တမန်တော်ဝတ္ထုခန်းကြီး3အပိုင်ငယ်6 베드로가 안전뱅이를 이렇게 세울 때 예수 그리스도의 이름으로 일어나 걸으라 그랬습니다. ပေဒရုစင်ကတော့ဒီလမ်းမလျှောက်နိုင်တဲ့လူကိုဆွဲထုတ်တဲ့အခါမှာယေရှုခရစ်တော်ရဲ့နာမတော်အပြင်ထရွယ်လမ်းလျှောက်လို့ဆိုရင်မှဆွဲထုတ်ခဲ့တယ် 모든 병을 치유하고 운명을 바꾸는 이름 예수.
ယောဂအနာယောဂအားလုံးကိုကုတတော်မူပြီးလူတွေရဲ့ကံကြမ္မာကိုပြောင်းလဲပေးလို့မတော့ထိုယေရှုရဲ့နာမ 치유의 이름 예수. ကုတခြင်းနာမတော်ယေရှု 다섯 번째, 마가복음 16장 17절. နံပါတ်5မာကုခရစ်ဝင်ကျမ်းအခန်းကြီး16အပိုင်းငယ်19 예수님이 직접 말씀하셨어요. 내 이름으로 귀신을 쫓아내며 ယေရှုကတိုက်ရိုက်ပြောတော်မူထားခဲ့တယ်ငါရဲ့နာမတော်အပြင်သင်တို့တရားနတ်ဆိုးရင်ဆိုးကိုညင်ထုတ်ကြပါ 귀신이 떠나가는 권세 있는 이름 예수. နတ်ဆိုးရင်ဆိုးကိုညင်ထုတ်ပြီးမှတကိုးကထွက်လာစေတော်မူတော့ထိုယေရှု 옛날에 제가요 40년 동안 귀신 들려가지고 집에만 살고 있는 남자 한 분을 찾아갔거든요. အရင်တော့ကျွန်တော်ကဒီနှစ်ပေါင်း40လောက်တကယ်နတ်ဆိုးဝิญဉ်ဆိုးဆွဲပြီးမှအိမ်ထဲမှာပဲရှိခဲ့တဲ့အဲ့ဒီယောက်ျားတယောက်စီမှာကျွန်တော်ဟာတွားပြီးမှအိမ်ဝင်လေးတွားပြောဖို့တယ် 자기 마음에 안 드는 사람 찾아오면 목 졸라가지고 왜 찾아왔어? 다시는 오지 마. 목 조른다더라고. သူကတကယ်ကိုသူ့ရဲ့စိတ်နဲ့မတူထိတဲ့လူတွေကလာပြီဆိုရင်ကတော့ဘာကြောင့်လာခဲ့တယ်လဲဆိုရင်မှသူ့ကိုလိုက်ပြီးမှသူကိုဘာကြောင့်လာတယ်လဲဆိုရင်မှသူ့ကိုလိုက်မောင်းထုတ်တာပေါ့နော် 옛날에 오래전에 나도 가서 이 목 졸리면 어떡하나 막 마음이 막 걱정이 많이 되더라고. အရင်တော့ကျွန်တော်လည်းသူ့စီမှာတောက်ခုတဲ့အခါမှာသူကလည်းပြောမစင်ကတော့ဒီလိုမျိုးရိုက်မလားဆိုရင်မှကျွန်တော်ကြောက်ရွံ့နဲ့သူ့စီမှာတောက်ဖို့တယ် 근데 그 집에 가서 문을 열었는데 문 바로 앞에 서 있어가지고 저하고 눈이 딱 순간 마주쳤어요. အဲ့ဒီအိမ်ကိုကျွန်တော်ကသွားကြည့်တော့သူစင်ကတော့သူကတကားဖွင့်တဲ့ချက်ချင်းမှာပဲသူနဲ့ကျွန်တော်နဲ့တကယ်မျက်စိကတက်တက်ဖြစ်နေတယ် 저는 목을 졸 줄 알았는데 90도로 인사하면서 목사님 저 전도사인데 목사님 어서 오십시오 하면서 저한테만 인사를 하더라고요. ကျွန်တော်ကိုစင်ကတော့သူကမောင်းထုတ်မယ်လို့ထင်ရတော့ညာတယ်သူစင်ကတော့တကယ်ကိုခါကိုကုန်းပြီးမှ90ဒီဂရီခါကိုလုံကုန်းနှုတ်ဆက်ပြီးမှတေးဆရာကအိတ်ခါမှာစင်ကတော့ဒီအိမ်ကလေးပြုတ်ဆရာပေါ့နော်ဒါပေမဲ့တေးဆရာကကြွလာပါဆိုရင်မှအရန်ကိုကြိုဆိုခဲ့တယ် 정말입니다. 신기하게 제 눈을 1초도 못 쳐다보는 거 그 뒤로. တကယ်ပဲဖြစ်တယ်သူစင်ကတော့ကျွန်တော်ရဲ့မျက်စိကိုစင်ကတော့10မိနစ်တောင်မှသူကမကြည့်နိုင်ခဲ့ဘူး 그래가지고 이제 방 안에 들어가서 이 사람에게 복음 전하고 일주일에 2번씩 계속 찾아가서 말씀 전했어요. နောက်မှသူရဲ့အခန်းထကိုဝင်ပြီးမှသူကိုနှုတ်ပတ်တော်ဝင်ငါပေးတယ်ပြီးတော့တပတ်မှ2ချိန်လောက်သူကအစမပြတ်နှုတ်ပတ်တော်ကိုဝင်ငါပေးခဲ့တယ် 6개월이 좀 지났는데 40년간 귀신 들려서 집에만 있던 이 사람이 치유돼 가지고 교회도 오고 나중에 직장도 가고 변화되기 시작했어요. သူဟာ6လလောက်ကြာတော့တဲ့အခါမှာစင်ကတော့ဒီလိုမျိုးနှစ်ပေါင်း40လောက်သူဟာနတ်ဆိုးဆွဲမှနေတဲ့သူဟာနောက်မှစင်ကတော့ကိုတာချင်းကိုရရှိပြီးမှအလုတ်အကန်လေးလုံနိုင်ခဲ့တယ် 여러분 예수 이름의 권세가 어마어마합니다. ယေရှုရဲ့နာမတော်ရဲ့တကူဟာအင်မတန်မှကြီးမားလွန်းတာဖြစ်တယ် 마지막 6번째 빌립보서 2장 9절에서 11절. နောက်ဆုံးဖိလိပ္ပိဩဝါစာအခန်းကြီးနေ့အပိုင်ငယ်9မှ73 စနစ် 뭐 9절에서 11절 2장. အခန်းကြီးနေ့အပိုင်ငယ်9မှစနစ် 모든 이름 위에 뛰어는 이름 모든 무릎이 무릎을 꿇는 이름이 바로 예수 이름입니다. နာမလူတွေအားလုံးဒုထောက်စေမဲ့နာမဆိုရင်ကတော့ထိုယေရှုရဲ့နာမတော်အောက်မှာဖြစ်တယ်အခန်းကြီး1အပိုင်ငယ်7 9 ကောင်းကင်ဘုံမှာရှိတဲ့လူတွေ 하늘에 있는 자, 땅에 있는 자, 땅 아래 있는 모든 자들의 무릎이 예수 이름 앞에 무릎 꿇는다 그랬습니다. ကောင်းကင်ပေါ်မြေကြီးပေါ်မှာရှိတဲ့မြလူအားလုံးဆိုရင်ကတော့ယေရှုရဲ့နာမတော်ရှေ့မှာဒုထောက်ရမယ်ဆိုရင်မှဖိလိပ္ပိဩဝါစာအခန်းကြီး1အပိုင်ငယ်9 7ထဲမှာဖော်ပြထားတယ်စနစ်ထဲမှာ 하늘에 있는 천사들, ကောင်းကင်မှာရှိတော်မူသောကောင်းကင်တမန်များ 땅에 있는 불신자를 포함한 모든 사람들, မြေကြီးပေါ်မှာရှိတဲ့မယုံကြည်သောသူမှအစလူသားအားလုံး 땅 아래에 있는 모든 흑암 권세가 예수 이름 앞에 무릎 꿇습니다. မြေကြီးအောက်ထဲမှာရှိတဲ့လူတွေအားလုံးကယေရှုခရစ်တော်ရဲ့ရှေ့မှာဒုထောက်ပြီးမှသူဟာသခင်ဖြစ်တယ်ဆိုမှဝန်ခံရမယ်ဆိုမှရတာထားတယ်
꼭 찾아보세요. 예수 앞이 아니고 예수의 이름 앞에 무릎을 꿇게 하시고 အဲ့ဒီကျမ်းစာထဲမှာဆိုရင်ကတော့ယေရှုရဲ့ရှေ့မှာလို့ပဲမပြောဘဲနဲ့ယေရှုရဲ့နာမတော်ရှေ့မှာဆိုရင်ပြောထားတယ်မောင်မိုက်တကူအားလုံးတွေရအားလုံးကဒူးထောက်စေမယ်ဆိုရင်ဖော်ပြထားပါတယ် 이 예수의 이름이 온 미얀마 땅에 증거되기를 바랍니다. ယေရှုနာမတော်ဆိုရင်ကတော့မြန်မာပြည်တပြည်နယ်လုံးကိုဝင်ငါတက်တဲ့ခံစားပါ 모든 사람에게 아시아와 전 세계까지 이 예수의 이름이 증거되기를 바랍니다. လူတွေအားလုံးကိုအာရှပြည်ပြီးတော့ကမ္ဘာလုံးစီမှာယေရှုရဲ့နာမတော်ကိုဝင်ငါတက်တဲ့ခံစားပါ 자, 큰 이번에 있는 것처럼 이 예수 이름을 알고 믿고 영접할 때 구원받게 되는 거죠. အခြေနံပါတ်1ယေရှုရဲ့နာမတော်ကိုသိပြီးမှယုံကြည်ဝန်ခံတဲ့အခါမှာကယ်တင်ရှင်ရရှိစေတာဖြစ်တယ် 우리가 누가 노크하면 그냥 문 열어주지 않잖아요. 누군지 확인하고 문 열어주잖아요. ကျွန်တော်တို့ကလူတစ်ယောက်ကအိမ်တကားကိုလိုက်ခောက်တယ်ဆိုရင်ကတော့ဒီလိုမျိုးမသိဘဲနဲ့ကျွန်တော်တို့ဟာတကားကိုမဖွင့်ပေးဘူးအယိုးဆုံး तू ကဘာလို့ဖြစ်တယ်ဆိုတဲ့အရာကိုစစ်ဆေးပြီးမှတကားခောက်တဲ့လူကိုတကားဖွင့်ပေးတာဖြစ်တယ် 예수님이 그리스도라고 하는 이 복음을 알고 믿고 마음에 영접할 때 하나님의 자녀가 되는 겁니다. ယေရှုကခရစ်တော်ဖြစ်တယ်ဆိုတဲ့အရာကိုကယ်တင်ရှင်ဖြစ်တယ်ဆိုတဲ့အရာကိုတည်နာလဲပြီးမှယုံကြည်ဝန်ခံတဲ့အခါမှာဘုရားသခင်ရဲ့တာသမီကဖြစ်လာတာဖြစ်တယ် 요한계시록 3장 20절 만문을 열 때 우리 마음속에 들어오셔서 우리와 함께 사시겠다고 말씀하셨어요. ဒါတိကျအခန်းကျတော့အပိုင်ငယ်နဲ့ဆက်ထဲမှာကျွန်တော်တို့ရဲ့စိတ်နှလုံးသားအထဲမှာသူဟာတကားခောက်တဲ့အခါမှာကျွန်တော်တို့ကတကားကိုစိတ်နှလုံးသားတကားကိုဖွင့်ပြီးမှသူ့ကိုယုံကြည်ဝန်ခံတဲ့အခါမှာကယ်တင်ရှင်ရမယ်ဆိုမှဖော်ပြထားတယ် 내 마음의 주인으로 내 인생의 주인으로 그리스도를 영접하는 겁니다. မိမိစိတ်နှလုံးသားရဲ့ပိုင်ရှင်အနေဖြင့်တခင်အနေဖြင့်ခရစ်တော်ကိုဝန်ခံလက်ခံယူဖို့အတွက်ဖြစ်တယ် 그 순간에 즉시 하나님의 성령은 우리 속에 내주하시고 영원히 우리와 함께 하십니다. ကိုကဲ့သို့လက်ခံယုံကြည်တဲ့အခါမှာလက်ခံယုံကြည်တဲ့အချက်ချင်းမှာပဲဘုရားသခင်ရဲ့တာသမီကဖြစ်သွားမှာဖြစ်တယ် တာသမီဖြစ်မှတကူရရှိမယ် 우리의 모든 삶을 인도하시면서 마귀 권세에서 승리하다가 우리는 죽어서 천국까지 가게 되는 거예요. ကျွန်တော်ဘဝအတ္တအားလုံးကိုသူစင်ကတော့ပိုင်တအုပ်စုပြီးမှကျွန်တော်ဟာတည်ဆုံးတဲ့နေ့ရဲ့အချိန်ကျွန်တော်ကိုကောင်းကင်နိုင်ငံကိုရောက်တဲ့အချိန်ကျွန်တော်ကိုအတူတကွရှိပြီးမှပို့ဆောင်စေမှာဖြစ်တယ် 이제는 예수 그리스도를 나의 그리스도, 나의 주인이라고 시인하고 고백하고 찬양하기를 바랍니다. ဒီအခုချိန်ကဆိုင်မှာတင်တို့ဟာယေရှုခရစ်တော်ကိုငါရဲ့သခင်ဖြစ်တယ်ငါရဲ့ကယ်တင်ပိုင်ရှင်ဖြစ်တယ်ဆိုမှယုံကြည်ဝန်ခံပြီးမှသူ့ရဲ့နာမတော်ကိုချီးမွမ်းချပါ 마지막 2번에 5번 이제는 그리스도를 증거하는 증인의 삶을 누리게 되기를 바랍니다. နောက်ဆုံးနံပါတ်1ထက်ကငါပေါ့နော်အခုချိန်ကဆိုင်မှာခရစ်တော်ရဲ့နာမတော်ကိုဝေငါအသက်သေခံတဲ့ဘဝအတ္တတနည်းအားဖြင့်ဧဝံဂေလိပြုဆရာရဲ့ဘဝအတ္တအဖြစ်အသက်ရှင်ပါ 오늘 내가 받은 이 복음을 내 주위에 있는 사람들 중에 꼭 들어야 될 사람이 없을까요? ဒီကျွန်တော်တို့ကရရှိထားတဲ့ဒီနေ့ခံရတဲ့နှုတ်ကပတ်တော်ကိုယ့်ရဲ့ပတ်ဝန်းကျင်ထဲမှာဒီနှုတ်ကပတ်တော်ကိုနားထောင်မဲ့လူတွေမရှိဘူးလား 떠올려 보면 이 복음 들어야 될 사람이 많을 겁니다. ပူပြီးတော့ကိုကစဉ်းစားကြည့်တဲ့အခါမှာဆိုရင်တော့ဤဧဝံဂေလိတရားကိုနားထောင်ရမဲ့လူတွေမြောက်များစွာရှိတဲ့အရာကိုသိမြင်လိမ့်မယ် 그 사람들을 위해 기도하시기 바라고 그 사람들을 초청하시기 바라고 복음을 증거하시기 바랍니다. အဲ့ဒီလူတွေကိုတင်တို့တွေကဖိတ်ခေါ်ပြီးမှဧဝံဂေလိကိုဝင်ကနေအောင်တင်တို့တွေဆွတောင်းကြပါ 오늘 예수 영접한 사람도 자기 주위에 있는 사람들을 복음 들을 수 있도록 초청할 수 있습니다. ပြီးတော့ဒီနေ့ယုံကြည်ဝန်ခံလာတဲ့လူကလည်းသူ့ရဲ့ပတ်ဝန်းကျင်ထဲမှာရှိတဲ့လူတွေကိုဧဝံဂေလိဝင်ရတဲ့နေရာထဲမှာဖိတ်ခေါ်ပြီးမှဧဝံဂေလိဝင်ကြားနာနိုင်အောင်လုပ်ပါ 이 예수의 이름이 온 땅에 모든 사람에게 증거되기를 주님의 이름으로 축복합니다. ယေရှုနာမတော်ကိုတပည့်နေလုံးမြေကြီးစွန့်ကြအောင်ဝင်ငါတက်တဲ့ခံနိုင်တဲ့သူများဖြစ်စေဖို့အတွက်ယေရှုနာမဖြင့်ကောင်းချီးပေးပါတယ် 기도하겠습니다. ဆုတောင်းပါမယ် 하나님 감사합니다. ဖျားရှင်ကြီးကိုချီးမွမ်းပါ၏예수의 이름으로 우리를 구원하시고 우리와 함께 하시니 감사합니다. ယေရှုနာမတော်အပြင်ကျွန်တော်ကိုကယ်တင်ပေးတော်မူပြီးကျွန်တော်အတူတူရှိတော်မူတဲ့အတွက်ကြောင့်ကျေးဇူးချီးမွမ်းပါ၏
예수 이름 부를 때마다 사단이 결박되고 천사가 동원됨을 믿습니다. ယေရှုကိုဝန်ခံတဲ့အခါမှာစာတန်ကချီနှောင်ဖေရှားစေတော်မူပြီးကောင်းကင်ဘုရားများကဝန်းရံပေးမယ်ဆိုတဲ့အရာကိုယုံကြည်ပါ၏ 예수 이름 부를 때마다 하늘 보좌의 축복이 나타나는 것을 믿습니다. ယေရှုရဲ့နာမတော်ကိုခေါ်တော်မူတဲ့အခါတိုင်းပလင်တော်ရဲ့ကောင်းခြင်းမင်္ဂလာကတွန်းလောင်းပေးမယ်ဆိုတဲ့အရာကိုယုံကြည်ပါ၏ 이 예수의 이름이 온 미얀마 땅에 증거되게 하옵소서. ယေရှုရဲ့နာမတော်ကိုမြန်မာပြည်တပြည်နယ်လုံးကိုဝင်ငါတက်တဲ့ခါနိုင်အောင်ကောင်းချီးပေးတော်မူပါ 미얀마와 전 세계 온 땅에 이 예수의 이름이 증거되게 하옵소서. မြန်မာပြည်နဲ့တကမ္ဘာလုံးကိုဤယေရှုရဲ့နာမတော်ကိုဝင်ငါတက်တဲ့ခါနိုင်အောင်အမှုပြုတော်မူပါ 이제는 우리 주 예수 그리스도의 은혜와 ယေရှုခရစ်တော်ရဲ့ကျေးဇူးတော်က 하나님의 사랑과 ဖျားသခင်ရဲ့ချစ်ရှင်မြတ်တာက 성령님의 충만하심이 အရှင်တော်ဝိညာဉ်တော်ရဲ့ပြည့်ဝစွာတွန်းလောင်းပေးခြင်းနဲ့ 예수 이름을 온 땅에 증거할 모든 전도 제자들 머리 위에 ယေရှုရဲ့နာမတော်ကိုတပြည်နယ်လုံးကိုဝင်ငါမြေကြီးစွန့်ကြဝင်ငါမဲ့တပည့်တော်တို့အရောက်ချစ်စေတဲ့ရဲ့အပေါ်မှာ 이제로부터 영원 무궁토록 항상 함께 있을지어다. အခုနဲ့ကာလအစမြင့်တည်မြင့်တည်နေပါစေတော့ 아멘.